ပရိသတ်တို့ရေမင်္ဂလာပါဗျာဇလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလိုလာပြီဖြစ်ပါတယ်အခုတစ်ခါတင်ဆက်ပေးမယ့်ဇလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးတီဟာကိုဖြစ်ပါတယ်ခင်ဗျာအခုတင်ဆက်ပေးမယ့်ဇလံလေးကဖြည့်ရမန်အကြောင်းအရာတစ်ခုပေါ်မှာအခြေခံပြီးတော့ရေးသားတင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ခင်ဗျာတညာလုံးတဝုံဝုံနဲ့ပုံနိုင်ကျဲပြီးရွာနေတဲ့မိုးကမနက်လင်းနဲ့ထိပင်မိုးမဆဲသေးပါမနက်ခင်း9နာရီပင်ကြောင်းနေပြီဖြစ်တော်လေအလင်းရောင်ကောင်းဆောင်မထွက်သေးပဲပတ်ဝန်းကျင်ကမောင်းအထိကျနေပါလေမိုးတုံးလေးအကောင်းတဲ့မိုးဥကာလမျိုးမှာကိုသက်ကိုရိုနေထိုင်ကြတဲ့ရခိုင်ပြည်နယ်ဘင်္ဂလားပင်လယ်အော်ကမ်းစပ်မှာတငါရွာလေးမှာတော့အလွန်ကိုပြင်းထန်တဲ့မုန်တိုင်းတံကိုခံရရစမြဲဖြစ်ပါလေကိုသက်ကိုမှာတနည်းဖြစ်သူမခင်ပြင်ဆင်ပေးတဲ့မနက်စာကိုစားတော့လိုက်ပြီးတဲ့နောက်ညကချမ်းတဲ့အရက်တစ်ပိုင်းကိုစိန်ခံတောင်းနေပါလေဒီတစ်ခေါက်မုန်တိုင်းကတော်တော်ကိုပြင်းလာပဲနော်ကိုသက်အေးဟုတ်တယ်ကွာငါမှန်းကြည့်ရတော့ဆိုရင်တော့အနည်းဆုံးတစ်နာရီကိုမိုင်50 60တော့ပြင်းမလို့ဘူးဟေးဒီလောက်လေးတွေထိုင်နေတာမိုင်50မကပါဘူးရှင်ဘာကြီးဆန်တို့အုံတော်ကအုံမိနေတောင်မှထပ်ပိုင်းပြတ်ကြလို့လေကျမထင်တော့မိုင်90လောက်ရှိမှာလင်မယားနေအောင်အင်ရှေကမ်းမှာထိုင်ကလေပြင်းတိုက်နေတာကိုကြည့်လျက်မုန်တိုင်းခြေနေကိုခံမနေပါလေသမီးဖြစ်သူဣတုံကလေးမှာတော့မိုးအေးနဲ့အိယာထဲမှာကွေးနေစေဖြစ်ပါလေကိုသက်ကိုကသူ့စောင်းနေကြပလတ်စတစ်အိမ်များပတ်ထားတဲ့ခမောတစ်ခုကိုကောက်ယူလိုက်တဲ့အခါသမီးဖြစ်သူမခင်ကတပ်ပြားတလဲနဲ့ကိုသက်ရှင်ပဲသွားမလို့လေဘယ်ကူမှမဟုတ်ပါဘူးကွာဒီလိုပါပဲ။အိုတော်ဒီလောက်လေးတွေထိုင်ပြီးတော့မိုးတွေရွာနေတာရှင်မတော်ပါနဲ့။ဟာမခင်ရငါကတငါပါကွာတငါဆိုတာလေးကြောက်မလားပြီးတော့ဒီနေ့လေပင်လေတွေမစင်းပါဘူးကွာ။ဒါဆိုရင်လည်းအိမ်ထဲမှာပဲနေဖို့တော့ရှင်လင်းကားရဲ့နားလို့လေကျို့တို့ငတ်မှမငတ်တာပဲ။မခင်ကတားလို့ကုသမှာပြန်ထိုင်လိုက်ပြီးအရာကိုသာမောတော့နေရပါလေတက်ကိုကြီးတက်ကိုအတန်ပြဲကြီးနဲ့အော်ကပြေးလာသူကတော့ကိုတက်ကိုရဲ့တငယ်ချင်းအောင်ကြီးဖြစ်ပါလေအောင်ကြီးမှာပြည်နယ်အိတ်ခွန်တစ်ခုကိုခေါင်းမှာဆွလို့မိုးတဲ့လေတဲ့ပြေးလာပါတယ်အဲ့ဒီနောက်ကိုတက်ကိုတို့အိမ်မကိုပြေးတက်လိုက်ပြီးနောက်ဇဝဲပေါ်မှာရှိတဲ့ကိုတက်ကိုတောင်းနေတဲ့အရာပလင်းကိုဆွဲယူလိုက်ကဟာလေရင်မိုးတွေတလောက်ကောင်းနေပါလေဆိုမှမင်းကအိမ်မှာစင်ယူနေသေးတယ်ပေါ့လေဟုတ်လားအောင်ကြီးမအရက်ပလင်းထဲမှာနှစ်ဘက်ခတ်ချန်တဲ့အရက်များအားလုံးကိုမော့တောက်ချလိုက်ပါလေထို့နောက်မှခွေးကနေအရက်ကိုမြှောက်ချလိုက်ပြီးအာပါဒါလေးဝင်တော့မှနည်းနည်းနေသားထိုင်သာရှိသွားတယ်ဟေ့ပြောသမ်းပါအောင်အောင်ကြီးကဘာလို့ထူးသီးလဲဘာကြီးဆန်ရဲ့အုံချန်ကတော့အုံမင်စေမင်လောက်ပြတ်ကြတယ်အမြင့်ကနေကျွတ်ထွက်သွားတာလေနပင်ဆုံးလာပဲကွာအရွာထဲမှာလည်းအိမ်တွေအတော်ကိုပြတ်တယ်မိုးဆိုးမှကြည်တော့စိန်တောင်းရဲ့အိမ်ဆိုရင်လည်းအမိုးတွေလန့်နေကွာဘူးသက်ရှိတို့အိမ်ဆိုရင်လည်းအမိုးအကုန်လုံးကျွတ်ထွက်သွားရောပဲဟောကွာဘူးသက်ရှိတို့အိမ်အမိုးကကြက်နင်းနေအုပ်ထားတယ်မလားကြက်နင်းဆိုတာကတော့အိမ်ခေါင်းမိုးပေါ်မှာအုပ်တဲ့ဝကအကွက်ကိုပြောဆိုခြင်းဖြစ်ပါတယ်လေထံမိုးများတဲ့ကိုသက်ကိုတို့ဒီတော့မှအိမ်ခေါင်းမိုးပေါ်ကိုအဲ့ဒီလိုကြက်နင်းများအုတ်ဆိုင်ထားမှသာတနည်းမိုးများမှလေးတိုက်ခံနိုင်ပါလိမ့်အချို့ကသူ့မိုးပင်ဖြစ်တော့လေအင်ခေါမလန်စရာဝလုံးများနဲ့ညက်ကအုတ်ထားရကြပါလိမ့်တယ်ကြက်နင်းတော့အုတ်ထားတာပဲကွာလေးကလည်းအတော်ကိုထန်တာပါတော့ပေါ့ကွာအဲ့ဒါလောအပိလိုနေလို့ငါမင်းကိုလာခေါ်တာကွာအေးပေါ့လေဘုသက်ရှိကတယောက်တည်းနေတာမလားမြင်မြန်လာတက်ကိုကြီးရွာထဲမှာလုံနိုင်ကိုင်းနိုင်တဲ့သူပြီးတော့ရဲအချိုးရွာချိုးဆောင်ရွက်ပေးရတဲ့သူဆိုလို့မင်းတို့ငါတို့ပဲရှိတာမလားအခုဘိုးသက်ရှိရဲ့အိမ်ကိုမိုးလုံအောင်လုပ်ပေးရမယ်ရွှေတင်ရွှေမယ်ကွာဒေါ်စိန်တောင်းရဲ့အိမ်ကိုလည်းပြန်မိုးပေးရမယ်ကွာကိုသက်ကိုစနိဖြစ်သူမခင်ကိုတစ်ချက်ကြည့်လိုက်ပါလိရရဲ့ရွာရေးဆိုလို့မခင်တရားမတားဝန်းတော့ပါအဲ့ဒီလိုနဲ့ခေါင်းသာညှိပြလိုက်ရပါလိအဲ့ဒီနောက်မှာကိုသက်ကိုကခမောက်ကိုစောင်းလိုက်ပြီး
အိမ်အတဆင်းထရမှာထိုးထားတဲ့ဓမ္မတချောင်းကိုခါကြမှာညက်လိုက်ပြီးနောက်အောင်ကြီးနဲ့တူအိမ်မောင်ကနေဆင်းခဲ့ပါတယ်ဘုသက်ရှိတို့အိမ်ကရွာအတွင်းမှာဆိုတော့လေအောင်ကြီးကရွာပြင်ကိုဥတီကရှောက်လန်းသွားနေလို့ကိုသက်ကိုအံ့အားသင့်နေပါတယ်ဟဲ့ကောအောင်ကြီးမင်းပြောတော့ဘုသက်ရှိရဲ့အိမ်ကိုသွားမှာစိုးကွာအင်ခေါမိုးလန်သွားလို့သွားကူပေးရမယ်စိုးမင်းကွာငါကမင်းမင်းမရှိမှုတမင်ပြောလိုက်တာကွာဟာဒါဖြင့်အခုဘယ်ကိုသွားနေတာလဲငါတို့ရဲ့ကွင်ရှိတယ်လေကွာမင်းမေ့နေပြီလားမမေ့ပါဘူးကွာငါလည်းအဲ့ဒါကြောင့်ပင်လယ်ဘက်ကိုသွားနေတာကွာဒါပေမဲ့မခင်ကတားနေတယ်မလားငါသိပါတယ်ကွာအဲ့ဒါကြောင့်လည်းမင်းကိုတစ်ဖက်လက်နဲ့အင်းကနေခေါ်ထုတ်လာခဲ့တာဘောကွာမင်းတော်ကိုကောက်ချစ်တဲ့ကောင်းမယ်အောင်ကြီးဟာအော်မာအဲ့ဒါကောက်ချစ်တယ်မခေါ်ဘူးကွာညံပါတယ်လို့ခေါ်တယ်အေးပါညံကြီးရှင်ကြီးရဲ့ဒါနဲ့မိုးရီလေးတွေကကြမ်းနေတော့တော့ကွာဒီချိန်သွားလို့အဆင်ပြေပါမလားပြေပါတယ်ကွာလေးလေးမိုးရီငြိမ်သွားရင်ကန်းဆက်ကိုတရားလုံးဆင်းလာကြလိမ့်မယ်ကွာဒီအနေဆိုရင်တော့ပါပဲဒါနဲ့ငါရက်တော့ချင်တယ်ကွာမင်းကငါအုံတော့ဆက်မှာစောင့်နေမယ်မင်းငါရဲ့ညံရီကိုလေးစားရဲဆိုရင်ငါကိုအရက်ဝတ်တိုက်အေးပါကွာအေးပါမိုးရီအိတ်နဲ့ဆိုတော့အနှွေးတယ်လေလိုတယ်မဟုတ်လားဒါနဲ့တလုံးမရမယ်နော်အခုရပိုင်းငါလေမထက်နိုင်လို့ဘိုင်ပြက်နေတာမင်းလည်းသိတယ်မဟုတ်လားရပါတယ်ကွာတေရောတပိုင်းတောက်ကြတာပေါ့အဲ့ဒီလိုနဲ့အောင်ကြီးနဲ့ကိုသက်ကိုတို့လမ်းခွဲခဲ့ကြပါလေကိုသက်ကိုမှရွာတွင်းကိုပြေးလာခဲ့ပါလေ။ပုံတိုင်းတန်ခံနေကြကန်းချီရွာကလေးဖြစ်တာမို့အိမ်များမှာအနေငယ်ခံသာပြက်စီးပါလေ။ဘုဒ္ဓချေရဲ့အိမ်ရှိကိုဖြတ်တဲ့အခါအောင်ကြီးပြောတဲ့တိုင်အိမ်မှာအမိုးလံနေလျက်ရှိပါလေ။ရွာတွေကရွာသားတချို့မှမိုးရဲလေထဲမှာပင်အိမ်ကိုပြင်ဆင်ပေးနေကြပါလေ။ကိုသက်ကိုကအဲ့ဒီအိမ်ကိုဖြတ်တန်းကပြေးလွှားလာခဲ့ခြင်းနဲ့ရွာလေအရက်ဆိုင်ကိုရောက်ရှိလာခဲ့ပါလေ။အရက်ဆိုင်မှာတကားပိတ်ထားလျက်ရှိရာကိုသက်ကိုကဆိုင်တကားတံဖြူပြားကိုတဝုံဝုံနဲ့ထုပါလေ။ပြိုးကိုချစ်ကြီးဆံမဖွင့်ဘူးလားဗျ။အဲ့ဒီကတကားပွင့်သွားပြီ။အော်ဘာသူများလဲလို့သက်ကိုပါလား။စောစောစီစီကွာ။မစောတော့ဘူးဗျ။ရှင်းနိုင်ထိုးတော့မယ်။ဒါနဲ့ဆိုင်ပိတ်ထားလား။ပိတ်တယ်တော့မဟုတ်ပါဘူးကွာ။အိမ်နဲ့လေဝင်မှာစိုးလို့တကားပိတ်ထားတာပါ။ဒါဆိုရင်လေအရက်တလုံးပေးပါအဲဒါပေမဲ့ထုံးစံတိုင်းမှတ်ထားနော်ကျုပ်လေမထွက်တာကြတော့ပိုင်ပြက်နေပြီရပါတယ်ကွာကိုချစ်ကြီးကချက်ရက်တလုံးကိုလမ်းပေးလိုက်ရကိုသက်ကအရက်ပလင်းကိုခိုင်ဆွဲလို့ရွာပြင်ကိုပြေးထွက်လာခဲ့ပါတယ်ပြင်းရင်လည်းလမ်းမှာလေတရွတ်တို့ရေကျုံနေမိပါတယ်ပင်လယ်ဆောင်နဲ့တမာတေဝနှကောင်းနှက်မြတ်များခင်ဗျာဒီနေ့တော့မြမမြမြကလေးမဆတော်မူပါအိမ်ကမိမမခင်ကိုနှကလေးတရံဝယ်ပေးနိုင်ဖို့အတွက်ကြည့်ရှုတော်မူပါကိုသက်ကိုမှမိုးရီတွင်မှပြေးလွှားရင်းနဲ့ယမနှစ်ကပြည့်ပြည့်ခဲ့တဲ့ဖြစ်ပြတဲ့စီကိုပြန်လည်တွေ့တော်နေမိပါလေအချိန်ကာလအားဖြင့်2010ခုနှစ်ခန့်ထိုနှစ်ကလည်းမုံတိုင်းဝင်ပါတယ်မုံတိုင်းဝင်နေဆိုတော့လေမြမနိုင်ငံအတွင်းကိုဝင်ရောက်တာမဟုတ်ပဲအဖျားခိုက်ုံသာဖြစ်ပါလေတော်တော်ကိုသက်ကိုယ်တို့နေထိုင်ကြတဲ့ပင်လယ်ကမ်းခြေရွာလေးမှာတော့လိုင်းကြီးလေထန်လေးရှိပါလေ။မုံတိုင်းတစ်ခုဝန်းကျင်မှာအနည်းဆုံး3လရက်ခန့်ကြာတတ်ပေရာကိုသက်ကိုယ်နဲ့အောင်ကြီးတို့တို့တကများဖို့အလုံနာရဲ့အော်တိုရပါလေ။ချစ်ကိုစူးစောင်းတတ်တဲ့မခင်ရှိတာမို့ကိုသက်ကိုယ်တို့မှာမုံတိုင်းကြောင့်ငါးဖက်နားရတဲ့အခါမျိုးမှာဟမ်မပြတ်စားနိုင်တောင်းနိုင်တော့လေတကိုကြီးတကာရလူပိုကြီးအောင်ကြီးမှာတော့ရရဆားဆောင်းနေလို့နှစ်ရက်ခန့်ဆိုရင်စားစရာမရှိတော့ပါ။အဲ့ဒီရက်ကမနက်စောကြီးအောင်ကြီးရောက်ရှိလာခဲ့ပါတယ်။မိုးရီလီတွေကကြမ်းနေစေဖြစ်ပါလေ။တက်ကိုငါနဲ့ခဏလိုက်ခဲ့ကွာ။ဟာဘာဖြစ်လို့လဲအောင်ကြီးရ။ငါကွင်းတစ်ခုတွေ့ထားတယ်တကယ်ချင်းမင်းလိုက်ပါလား။အောင်ကြီးကပြပြဆိုဆိုနဲ့လက်မနဲ့လက်ညှိုးကိုဝိုင်းပြကငွေရမယ်ပုံစံမျိုးလုပ်ပြလိုက်ပါတယ်။မနက်အစောပိုင်းမှာမခင်တဲ့သမီးလေးမှာတော့မနှိုးကြသေးပါ။ကိုတက်ကိုလည်းတကယ်ချင်းဖြစ်သူခေါ်နေလို့မိုးရလေထွက်လာခဲ့လိုက်ပါတယ်သူတို့ရွာကလေးမှာကုန်းလေးတစ်ခုပေါ်မှာတိဆောက်ထားခြင်းဖြစ်တာကြောင့်လိုင်းလေကြည့်တော့လေရွာကိုရေမတက်ပါ
ကုန်းကလေးကနေအစင်ပင်လယ်ကမ်းစံမှာတော့အုံတော်ကြီးများကစိမ့်ဆုံနေပါတယ်။အဲ့ဒီအုံတော်များကာနေတာကြောင့်သာရွာကလေးမှာလေးတန်းကိုပြင်းပြထန်ထန်မခံရခြင်းဖြစ်ပါလေ။အုံတော်များကိုကြောက်ဖြတ်ပြီးတော့ဆင်းလိုက်တဲ့အခါမှာပင်လယ်ကမ်းခြေကိုရောက်ပါတယ်။အဲ့ဒီလိုနဲ့အုံတော်ကိုဖျက်ချောက်လာစဉ်ကိုသက်ကိုကအောင်ကြီးကိုမေးလိုက်ပါလေ။ဟဲ့ကောင်ဒီလောက်တောင်လိုင်းတွေထန်နေတာမင်းကဘာကွန်ရှိလို့လဲကွာ။ရှိတော့ပေါ်တငယ်ချင်းဟာမုန်တိုင်းတိုက်တဲ့အခါလိုင်းလုံးနေတဲ့သူပစ္စည်းတွေမျောပါလာတဲ့တယ်မဟုတ်လားတိုက်ဖတ်တွေတစ်တူတစ်ဆတွေတစ်ခါတစ်ခါဆိုရင်လူသုံးပစ္စည်းတွေတောင်မျောပါလာတယ်လေကွာအဲ့ဒါတွေစဲဖို့ပေါ့ကွာအဲ့ဒါတွေကတံပိုးမှာတိတ်မရှိတာပဲအောင်ကြီးရမင်းတော့တံပိုးမရှိပေမဲ့ငါ့အတွက်ကတော့ထမင်းတက်နေရတယ်ကွာဘာပဲဖြစ်ဖြစ်ကွာတွေ့သည်များရှာပြီးတော့ရောင်းရတာရောင်းမယ်ရောင်းလို့မရတာတွေ့ရင်လေလဲစားမယ်ကိုသက်ကိုမှတင်ငချင်းအောင်ကြီးကိုတနာမိသွားပါလေမုံတိုင်းငိမ့်သက်သွားတဲ့အခါတိုင်းမှာရွာတဲကနေကလေးများလူကြီးများမှကန်ကြီးကိုဆင်းလာကြပြီးတူလီမုတ်ဆာများကိုကောက်ယူကြသည်မှာထုံးစံဖြစ်ပါလေသို့သောအခုလိုလေထန်စဲလမ်းကြီးစဲအချိန်မှာပစ္စည်းကောက်ယူသူဘယ်သူမှမရှိပါလူတရမကမြန်မာတဲ့လိုင်းလုံးကြီးများကပင်လယ်အတွင်းကနေတော်ဝော်နဲ့တက်လာပြီးကန်ကြီးမှရှိတဲ့ကြောက်ဆောင်များနဲ့ရိုက်ခတ်ပါတယ်ပါလာခဲ့တဲ့တိုက်ဖက်တစ်တူတစ္ဆာအပျက်စီးများကိုတော့ကံကြီးဘော်ကိုချက်ချလိုက်သလိုချဲပတ်ချလိုက်ပါလေ။လိုင်းတလုံးကျသွားတဲ့အခါတိုင်းမှာအောင်ကြီးနဲ့တက်ကိုတို့မှအပြေလောရှာဖွေကြပါတယ်။အဝတ်ထမိန်အိညီများတစ်တူတစ္ဆာများတစ်ပင်တစ်ခိုင်းများမှပြန့်ကျဲနေပါလေ။အောင်ကြီးနဲ့ကိုတက်ကိုတို့မှကံကြီးမှရှာဖွေကြရင်နဲ့အောင်ကြီးတရာခလုတ်တိုက်လက်ကျသွားပါတယ်။ကိုယ်တက်ကိုကတော့ရောက်ဆွဲထုတ်လိုက်တဲ့အခါမှာတော့အောင်ကြီးခလုတ်တိုက်တဲ့အရာမှာအနဲ့ရောင်ကျွေးပါလေးတစ်ခုဖြစ်နေပါလေ။အောင်ကြီးကကမန်ကရန်ထကကျွေးကိုဆက်ပြီးဆွဲကြည့်လိုက်တဲ့အခါမှာတော့မိုးကသားနဲ့ချုပ်ထားတဲ့လွယ်ကလေးတစ်လုံးဖြစ်နေတာကိုတွေ့လိုက်ရပါလေ။နှစ်ဦးသာလိုင်းလောက်ရနေရာကိုပြေးသွားကြပြီးအိတ်ကိုစစ်ဖွင့်ချကြပါလေ။အိတ်တွင်းမှာတော့အနဲ့ရောင်တည်းပတ်ဆိုင်တစ်လုံးတွေ့ရပါလေ။ပတ်ဆိုင်အိတ်ကိုဖွင့်ကြည့်လိုက်ရမှာတော့ပန်းရောင်အစင်းရှိတဲ့နိုင်ငံခြားငွေစက်ကူတွေကိုအထက်လိုက်တွေ့လိုက်ရပါတယ်ဟဲ့ကောင်ဒါဘာလို့လဲကွာငါလည်းမသိဘူးကွာပုံစံကြည့်ရတာကတော့ဘင်္ဂလားဒေ့ရှ်မှာတုံးနေပတ်စံတွေချင်းတာပဲဟာပတ်စံတောင်းမှာအင်္ဂလိပ်လိုထောင်လို့ရေးထားတယ်ငါတို့ပတ်စံတွေကိုအချောက်ခံပြီးတော့ဘယ်လောက်ရှိလဲဆိုတော့ရေးကြည့်အောင်အဲ့ဒီလိုနဲ့အောင်ကြီးတို့မှရွာကိုပြန်လာခဲ့ကြပါတယ်ပတ်စံများကိုအောင်ကြီးအိမ်မှာဖြန့်ကအချောက်ခံရပါတယ်တချို့ပဆံတွေကိုတော့ဓာတ်အုပ်ဖုံးကိုမိဖို့ဘောကိုတင်ပြီးတော့အဲ့ဒီဓာတ်အုပ်ဖုံးဘောကိုပဆံများကိုဖြန့်ခင်းကအချောက်လန်းရပါတယ်။စုစုပေါင်းအရွက်တရာကျော်ရှိပြီးငွေတသိန်းကျော်ဖြစ်ပါတယ်။နောက်တစ်နေ့မှာတော့အောင်ကြီးကမြို့ကိုတက်ကအဲ့ဒီပဆံများအကြောင်းကိုစုံစမ်းပါတယ်။နိုင်ငံခြားငွေရောင်းဝယ်တဲ့ပွဲစားတအုပ်နဲ့ဆက်သွယ်ရကသူတို့ပဆံများကိုဝယ်ယူသွားခဲ့ပါတယ်။ငွေသား7သိန်းကျော်ရရှိပါတယ်။အဲ့ဒီငွေတွေကိုတယောက်တစ်ဝက်ခွဲဝေယူလိုက်ပါတော့တယ်။ကိုတက်ကိုကမခင်ကိုထုံငွေများကိုပေးလိုက်ပါတယ်မခင်ယုံကြည်စရန်အတွက်လှီလွဲပြောဆိုရပါတယ်တင်ငချင်းတအုပ်ရဲ့ဆက်လေကြီးရောင်းချရမှာပွဲစားလုပ်ပေးရကနေရရှိခဲ့ခြင်းဖြစ်ကြောင်းလှိမ့်လိုက်ရပါတယ်အတန်းပညာအခြေခံနေတဲ့မခင်မှလည်းယုံကြည်သွားခဲ့ပါတယ်မခင်မင်းငကတရံတော့လိုချင်နေစိုးကွာဟောဒီငွေနဲ့လှုပ်လိုက်ပေါ့ကွာနေပါစေကိုတက်ရဲ့နကပန်ရတာမပန်ရတာအရေးမကြီးပါဘူးကျုပ်တို့အင်္ဂလိပ်ကမကောင်းတော့ဘူးတော့အင်္ဂရောတောင်းတော့တင်းတင်းကလေးပြန့်ပြင်းနေတယ်မခင်ရဲ့ဆုံးဖြတ်ချက်ကိုကိုသက်ကိုသဘောတူလိုက်ပါလေအဲ့ဒီလိုနဲ့ကိုသက်ကိုတို့ရဲ့တဲကလေးမှာပြင်းတော့အင်္ဂလိပ်တစ်လုံးဖြစ်ကိုပြောင်းလဲသွားပြီးတော့ခန့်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 ဖြစ်သွားခဲ့ပါတယ်အဲ့ဒါကြောင့်အခုနဲ့မိုးရသည်မှာအေးအေးဆေးဆေးနေနိုင်ရခြင်းကမခင်ရဲ့ဆုံးဖြတ်ချက်ကြောင့်ဖြစ်ပါတယ်ဒီနေ့လည်းမနေ့ကလိုမျိုးရရင်တော့မခင်ကောင်ငကတရံတော့လှုပ်ပေးဦးမှာပဲကိုသက်ကောင်မှစဉ်းစားရင်းနဲ့အုံချန်နာကိုရောက်ရှိလာခဲ့ပါတယ်တင်ငချင်းဖြစ်သူအောင်ကြီးမှအုံမင်းတပင်ကိုမိလျက်ကိုသက်ကောင်ကိုစောင့်နေပါတယ်သက်ကောင်မင်းကလည်းကွာကြားလိုက်တာဟာကိုချီကြီးဆိုင်ကမဖွင့်လို့စောင့်နေရသေးတယ်ကွာအောင်ကြီးကပလင်းကိုဆက်ယူလိုက်ကတကြိမ်မော့တော့လာရင်းနဲ့လာဟေးတော့ရအောင်ကွာလိုင်းလီကတော့
ကျန်းနေစေဖြစ်ပါလေ။ကိုသက်ကိုရောအောင်ကြီးပါကန့်ဆက်ခြင်းတွေကိုကြွန့်ကျင်နေပြီမို့လိုင်းကြမဲ့နေရလိုင်းခွဲမဲ့နေရများကိုတိလို့သာအန္တရာယ်မရှိခြင်းဖြစ်ပါလေ။နိုင်ဝက်ခံကန့်ဆက်မှာရှာဖွေကြတော့လေအတူအဆအကျိုးပြတ်တွေကိုသာတွေ့ရပြီးတန်မိုးရှိတဲ့အရာတစ်စုံတစ်ခုမှမတွေ့ရပါ။နေရာစလုံးကလည်းမိုးရိမ်များစွာကခက်ခဲတုံ့နေကြပြီဖြစ်ပါလေ။အဲ့ဒီလိုနဲ့တငယ်ချင်းတယောက်ကန့်ချီတိုင်တက်လာကြရင်ကြောက်ဆောင်များများပြားတဲ့နေရာတစ်ခုကိုရောက်ရှိလာခဲ့ပါတယ်။ကြောက်ဆောင်ကြောက်ချက်အနံ့များကြားမှာတန်မိုးရှိတဲ့ပစ္စည်းများတစ်စုံတစ်လေရှိလေမလားလို့ရှာဖွေနေခြင်းနဲ့တနေရာအရောက်မှာတော့အတန်တစ်ခုကြားလိုက်ရပါတယ်။ရှာဟာရှာဟာအဒီတန်ကြာရကိုနှစ်ယောက်သားပြေးကြည့်တဲ့ကကြောက်ဆောင်တစ်ခုကြားမှာကလမကြီးတူကိုတွေ့လိုက်ရပါတယ်။ကလမကြီးမှာအသက်ကြီးပိုင်းဖြစ်ကအောက်ပိုင်းမှာအဝတ်အစားမရှိတော့ပါသူတို့နေရာကိုတွေ့တဲ့အခါကလမကြီးကအတန်ကုန်ဟစ်ကဩပါတယ်အဲ့ဒီလိုနဲ့သူတို့နေရာကလမကြီးအနားကိုရောက်တဲ့အခါကလမကြီးရဲ့ဘဲဘက်ပေါ်မှာကြောက်ဆောင်နဲ့ရိုက်မိပြီးတော့တင်းတင်းကျိုးနေပြီဖြစ်ပါလေကလမကြီးကကိုသက်ကိုရဲ့လက်ကိုဆွဲလိုက်ကအမကြီးရှာဟဲ့ကဘာတွေပြောနေတာလဲမသိဘူးကွာမသိဘူးကွာကလားစကားတွေဖြစ်မှာပေါ့ကွာအတော့သူ့ကိုကဲရအောင်ကွာထိုးစင်အောင်ကြီးကကြောက်တုံးတုံးကိုကောက်လိုက်ပြီးကလမကြီးအနီးကိုကတ်လာကကလမကြီးရဲ့ငယ်တဲ့ကိုစတော့တုံးနဲ့ထုချလိုက်ပါတယ်ကလမကြီးမှအလုံးကိုကျေလောင်စွာအော်နေပါတယ်ကိုသက်ကိုကအံ့အားသင့်စွာနဲ့ဟာအောင်ကြီးဟဲ့ကမင်းဘာလုပ်တာလဲသူ့ကိုကဲလိုက်တာလေကွာဟာမင်းကကဲတာလားကွာသူ့ကိုတတ်နေတယ်လို့ပဲဒီမှာတက်ကိုမင်းစဉ်းစားကြည့်သူ့ပေါင်ကလည်းကျိုးနေပြီတကောလုံးကလည်းတန်ရတန်ချက်တွေကြီးပဲငါတို့သူ့ကိုခေါ်သွားတော့ရောဈေးကဘသူကုပေးမှလဲမင်းကရောစိတ်ကုပေးနိုင်လို့လားကိုတက်ကိုတွေ့ဝေသွားပါလေအခုလို့သေးသွားတာသူ့အတွက်အကောင်းဆုံးပဲကွာပြီးတော့သူ့ရဲ့နားကိုကြည့်လိုက်စမ်းကလမကြီးမှာတော့ငြိမ်ကျသွားပြီဖြစ်ပါလေအောင်ကြီးကကလမကြီးနေရွက်ကနက်ကတ်တွေကိုလက်နဲ့ဆွဲကဖြုတ်ထည့်လိုက်ပါတယ်။အဲဒီကကလမကြီးမှာညင်းညူလာခဲ့လေရာကြောက်တုံးနဲ့သုံးချက်ခန့်ထပ်မံထူလိုက်ပြန်ပါလေ။ကလမကြီးရဲ့လက်မှာရွှေလက်စွပ်တကွင်းဝတ်ထားပြီးတော့လက်မှာလည်းလက်ကောက်များဝတ်ဆင်ထားလေရာအောင်ကြီးကအဲ့ဒီလက်ကောက်များကိုဖြုတ်ယူနေပါတယ်။ကိုသက်ကိုမှာတော့တည်ဆုံသွားတဲ့ကလမကြီးကိုကြည့်ရင်းနဲ့အလုံးကိုတုံ့လုံနေမိပါလေ။လက်ကောက်တွေကအတုတွေလားစိတ်တွေလားတော့မသိဘူးဟေ။မင်းကကြာမှာမြုပ်တက်ပြီးတော့ပရင်စရာကိုပြကြည့်ရမယ်။အောင်ကြီးကရွှေရည်များကိုတင်ယူနေပါလေ။သူတေးပြီးထင်းနေကွာ။လူတွေကမင်းတက်တာကိုသိသွားရင်ဘယ်လိုလုပ်ကြမလဲ။ဒီတိုင်းထားခဲ့လိုက်စမ်းပါကွာ။လူတွေတွေ့တော့လေကြောက်ဆောင်နဲ့တိုက်မိပြီးတော့တေးရဲပဲထင်ကြမှာပေါ့။ဒါပေမဲ့ငါတို့ခုပြောမယ်တက်ကို။မင်းဒီเจ้าကိုဘယ်သူမှပြောလို့မရဘူးနော်။လူတွေသိသွားရင်မင်းရောငါရောလူသက်မှုနဲ့ထောင်ကြမယ်ဂိမ်းကွာကိုသက်ကိုရီယာကောင်းငင်လိုက်ရပါတော့တယ်စိတ်ထဲမှာလည်းမပြောသလိုခံစားနေရပါတယ်ကိုရှိမှလူတယောက်တည်ဆုံးသွားတယ်ဆိုတဲ့အသေးကကိုသက်ကိုကိုချောက်လန့်နေပါတယ်အောင်ကြီးကတော့အပြုံးဝင်မပြတ်ရွှေတယ်များကိုပုတ်ချီနေပါတယ်အုံတော်ကြီးတွင်ကိုရောက်တဲ့အခါမှာအဲ့ဒီရွှေတယ်များကိုအဝတ်တစ်ခုနဲ့ထုတ်ပိုးလိုက်ပြီးတက်ကိုမင်းကပြောတာမမေ့နဲ့တော့ဒီအကြောင်းတွေကိုမင်းဘယ်သူကမှပြောလို့မရဘူးနော်ကိုသက်ကိုရီယာလက်မဖြေနိုင်ပါအောင်ကြီးကတော့ရွှေတော့ကိုခပုံစအတွင်းကိုထည့်လိုက်ပြီဒီရွှေတွေကိုငါမြို့ကပတင်းဆရာကိုပြပြီးတော့ထုခွဲကြည့်မယ်ကြားတဲ့အခါအရင်လိုငါတို့နှစ်ယောက်အညီမျှခွဲကြတာပေါ့ကွာအရင်နောက်မှာတော့အောင်ကြီးထွက်ခွာသွားခဲ့တော့လေကိုသက်ကိုမှတော့ငုံငုံကြီးကျန်နေခဲ့ပါလိအောင်ကြီးခလန်းလန်းကိုရောက်တဲ့အခါမှသာကန်းကြီးကိုပြန်ပြေးဆင်းခဲ့ပါလိကျောက်ဆောင်များကြားမှာထိဆုံးနေတဲ့ကလမကြီးထံကိုအရောက်သွားပါလေကလမကြီးမှာအသက်ငွေ့ငွေ့လေးရှိနေပါသေးတယ်ကိုသက်ကိုကကလမကြီးကိုပြေးဆွဲတဲ့အခါကလမကြီးကမပြီးမသားစကားများပြောဆိုနေပါလေကိုသက်ကိုကကလမကြီးကိုကြိုင်းရမကင်ကဆွဲခေါ်တင်လာခဲ့ပါလေကန်ကြီးတစ်ယောက်တစ်ယောက်နဲ့ဆွဲခေါ်လာရင်းနဲ့တနေရာကိုရောက်တဲ့အခါကလမကြီးမှာကိုသက်ကိုကိုကြည့်ကခေါင်းခါပြပါလေကိုသက်ကိုတဲလာခဲ့သည်မှာအောင်တော်ဆက်ကိုပင်ရောက်ရှိလာခဲ့ပါပြီ။ဟဲ့ကောင်တက်ကိုမင်းဒါဘာလုပ်တာလဲ
သူလဲလူပဲလေကွာလူလူချင်းကဲတာအပြစ်လားငါတိတယ်တက်ကိုမင်းဒီလိုလုပ်မယ်ဆိုတာငါတိလို့ပြန်လဲလာခဲ့တာပဲဘာလဲမင်းကငါ့ကိုလူတက်မှုနဲ့ထောင်ထဲထည့်ချင်နေတာလားမဟုတ်ပါဘူးကွာဒါတွေကိုမင်းလုပ်တယ်ဆိုတာငါမပြောပါဘူးကွာအောင်ကြီးကတက်ကိုလက်နဲ့ဆောင်တွန်းလိုက်ပြီဘသူကမှမပြောဘူးဆိုပေမဲ့ဒီဟာမကြီးအသက်ရှင်ရင်ဘသူလုပ်တယ်ဆိုတာပေါ်သွားမှာပေါ့ကွာငတုံးကောင်ရငါအပြက်ပြောမယ်တက်ကိုအခုပဲဒီကလမကြီးကိုရေထဲမှာသွားပြီးလွှင့်ပြကြမယ်လို့ပါနဲ့အောင်ကြီးဟာသူလည်းဒုက္ခတွေပါကွာမုံတိုင်းနဲ့ပင်လယ်ထဲမှာမျောပြီးတော့အသက်မတည်ပဲလာတင်နေတဲ့သူပါကွာဟာငါတော်ရီမသိဘူးကွာမင်းပြန်သွားထားမလားမထားဘူးလားကိုတက်ကိုဒီဟာဘာမှမပြောတော့ပဲကလမကြီးရဲ့ဂျိုင်းတဲ့ဘက်ကိုဆွဲလိုက်ကရွာဘက်ကိုဆက်ဆွဲရန်လုပ်ပါတယ်အဲဒီကအောင်ကြီးကအနည်းမှရှိတဲ့အုံလိုက်ရုပ်တစ်ခုကိုကောက်လိုက်ပြီးကိုသက်ကိုရဲ့ကောင်းကိုနောက်ဆက်တက်တဲ့ကောင်နဲ့ရိုက်ထည့်လိုက်ပါလေကိုသက်ကိုမှမျက်လုံးများပြဝေးတော့ပြီးတော့အရှိကိုလဲကြသွားပါလေအောင်ကြီးမှဒုတ်ကြီးကိုကင်လျက်ဟဲ့ကောင်သက်ကိုငါမင်းကိုနောက်ဆုံးအချိန်ဖြစ်နေသတိပေးမယ်မင်းကလမကြီးကိုတော့ပြန်ထားရင်ထားအေးမထားရင်တော့မင်းကိုပါဒီအုံတော်ထဲမှာတက်ပြီးတော့နှုတ်ပိတ်ပြစ်မယ်ကွာအောင်ကြီးကတကယ်လုံးမဲ့ဟန်နဲ့ကိုသက်ကိုထိုင်ကိုလျှောက်လာပါလေကိုသက်ကိုဒုံနဲ့ရိုက်ထည့်လိုက်ရကိုသက်ကိုကမြေပေါ်ကိုလှိမ့်ပြီးရှောင်လိုက်ရပါလေအောင်ကြီးမှမှုမှုနဲ့ကိုသက်ကိုကိုလိုက်ပြီးရိုက်ပါတော့လေကိုသက်ကိုလည်းတချီမှာတော့ခါကြမှာထိုးထားတဲ့ဓမ္မကိုထုတ်လိုက်ပြီးအောင်ကြီးရဲ့လက်ဘင်းကိုချိန်ရကကြောက်အားလန်အားနဲ့လွှဲခုတ်လိုက်ပါတော့လေအလုံးကိုထက်ရှားတဲ့တားကြကြောက်အောင်ကြီးမှလက်ဘင်းပြတ်ထွက်သွားပြီးသွေးများပန်းထွက်လာခဲ့ပါတော့လေအောင်ကြီးကကိုသက်ကိုကိုအလုံးကိုအံ့အားသင့်တဲ့မျက်လုံးပြူးကြီးများနဲ့ကြည့်လိုက်ပြီးနောက်လဲကျသွားခဲ့ပါတယ်ကိုသက်ကိုတည်းရောက်လူတွေနှစ်ယောက်နဲ့အုံတော်တွေမှာခြံနေခဲ့ပါတယ်တငယ်ချင်းဖြစ်သူအောင်ကြီးမှသူ့ရင်တွေမှာလဲကျကတည်ဆုံနေတယ်လို့ကလမကြီးမှလည်းတည်ဆုံနေပြီဖြစ်ပါတယ်ကိုသက်ကိုလူသက်တယ်ဆိုတာကိုရွာတွေကလူတွေတည်သွားရင်ဖမ်းဆီးခံရမှာဖြစ်တာကြောင့်အတော်ကိုထိတ်လန့်နေမိပါတယ်နောက်ဆုံးမှာတော့အဲ့ဒီအလောင်းနှလောင်းကိုအုံတော်တစ်ဖက်ချမ်းမှာတွားရောက်ဆွန့်ပြစ်ရန်အကျံရရှိသွားပြီးတော့အုံတော်ရဲ့အကြောင်းအကျဆုံးဘက်ကိုလူသေးလောင်းကိုဆွက်ခေါ်လာခဲ့ပါလေ။အုံတော်အဆုံးဘက်နေရာများမှာခြုံပင်များတော်ကိုထူထပ်နေပါလေ။တနေ့တစ်ခါအုံဒီဖော်ချိန်ကိုရောက်မှလူတွေအဲ့ဒီနေရာကိုလာလိမ့်ရှိတာမို့တာမန်ချင်းဆိုရင်အုံတော်များချာမှာလူမရောက်ရှိပါ။ကိုသက်ကိုမှလူသေးနှစ်ယောက်ကိုမြေမှာချခဲ့ပြီးနောက်အနားမှာခြုံပင်များအုံလက်ချောင်များနဲ့ဖုံးပြီးကအုံတော်တွင်ကထွက်ရန်ပြင်ပါလေ။သို့တော့အောင်ကြီးရဲ့ခပုံးစားအတွင်းကရွှေတယ်များကိုသတိရသွားပြီးနှက်ယူလိုက်ပြီးနောက်ရွာကိုအမြန်ပြန်လာခဲ့ပါတယ်။အရှင်ပြင်းပြင်းရွာသွုံးနေတဲ့မိုးရီများကသွေးကတွေကိုဆိတ်ချောချပေးသလိုဖြစ်နေတာကြောင့်ခြေရလက်ရမကြံခဲ့ပါ။ကိုသက်ကိုကအိမ်ကိုတမ်းမပြန်သေးပဲဦးချစ်ကြီးရဲ့ရက်ဆိုင်ကိုတွားကအရက်ကိုမူးနေအောင်တောက်ပြီးလူမှန်းသူမှန်းမသိတော့မှအိမ်ကိုပြန်လာခဲ့ပါတယ်။အိမ်ပေါ်ကိုမတက်ခင်တခုသတိရသွားပြီးနောက်အိမ်ရောက်ကိုဝင်းကခါကြတဲ့ကရွှေတို့ကိုအယောက်စင်ကြမှာညပ်ပြီးတိတ်လန့်ပြီးမှအိမ်ပေါ်တက်လာခဲ့ပါလေ။မှုမှုနဲ့မှုဥပစာများလဲပြီးတာနဲ့ထိုးအိတ်ချလိုက်ပါတော့တယ်။ဟေ့ကောင်တက်ကိုဟေ့ကောင်တက်ကိုခေါ်တန်ကြားလို့ထားကြည့်လိုက်တဲ့အခါအိမ်ကိုဥတီပြီးပြေးလာနေတဲ့အောင်ကြီးကိုတွေ့လိုက်ရပါလေ။အောင်ကြီးကအိမ်ပေါ်ကိုတက်လာပြီးတဲ့အခါမင်းငါကိုတက်ခဲ့တယ်မင်းကငါတက်မယ်မင်းကငါပြန်တက်မယ်ကွာအောင်ကြီးကပြောကအနားကိုတုတ်ကလာပါလေစကားပြောလိုက်တဲ့အခါမှာလေဘင်းကပြတ်ချတန်ရာကြီးကတွေးများစီးကြနေပါလေမလာနဲ့မလာနဲ့မလာနဲ့ကိုသက်ကိုမှခရောင်ကရန်အဟိတ်ကငုတ်တုတ်ထိုင်လိုက်ပါလေသူ့ကိုလှုပ်နှိုးနေသူကဇနီးဖြစ်သူမတ်ခင်ဖြစ်ပါလေမိုးရွာနေတဲ့ကြားတွေကကိုသက်ကိုတရားစောကြီးများပြန်နေပါလေ။ရွာလူကြီးနဲ့ကာလာသားများကအိမ်ပေါ်တက်လာကြပြီ။တက်ကိုမင်းကိုမေးစရာရှိလို့လာခဲ့တာပဲ။အချိန်ကညနေပင်စောင်းနေပြီဖြစ်ပါလေ။ဟုတ်ကဲ့ပြောပါတကြီး။အောင်ကြီးပြောင်းနေတယ်။ကိုသက်ကိုညနာတစ်ချက်ပြတ်သွားပါလေ။သို့တော့ရွာလူကြီးများမသိအောင်ဟန်ဆောင်လိုက်ရင်းနဲ့။ဟာဗျာ။အောင်ကြီးပြောက်တာအောင်ကြီးအိမ်ကိုတော့ပေါ်ဗျာ
ဘာဖြစ်လို့ကြောက်ရင်ကိုလာခဲ့တာလဲ။မဟုတ်ဘူး။သူ့အိမ်မှာလည်းမရှိဘူး။ရွာထဲမှာလည်းရှာမရဘူး။မင်းကအောင်ကြီးရဲ့တငယ်ချင်းဆိုတော့အောင်ကြီးဘယ်ကိုသွားလဲဆိုတာမင်းများသိလားလို့။အဲ့ဒီကမခင်ကလည်းတည်ရင်ပြောပြလိုက်လေကိုသက်ရဲ့။ဒါနဲ့အောင်ကြီးကကိုသက်ကိုမင်းကလာခေါ်တယ်မဟုတ်လား။ဘုသက်ရှိရဲ့အိမ်ကိုပြန်ပြန်ပြေးမယ်ဆိုပြီးတော့လေ။ဟုတ်တယ်ဒီကောင်ကကိုလာခေါ်တယ်ဘုသက်ရှိရဲ့အိမ်ကိုပြန်ပြန်ပြေးမယ်လို့ပြောတယ်ဒါပေမဲ့အိမ်ပြင်တဲ့အချိန်တုန်းကမင်းတို့မှမပါတော့ကွာဟုတ်ပါတယ်အကြီးဒါပေမဲ့ဒီကောင်ကအေးရတော့ချင်တယ်လို့ပြောလို့ကျုပ်ကိုချစ်ကြီးရဲ့ဆိုင်မှာအေးရတော့ပါပါတယ်ပြီးတော့ဒီကောင်စီကိုပြန်သွားတော့ဒီကောင်ကစောင့်နေကြနေရမှာမရှိတော့ဘူးဗျာအေးငါကိုချစ်ကြီးကိုလည်းမေးပြီးပြီချစ်ကြီးကမနေ့တုန်းကမင်းအေးရလာဝယ်တယ်တဲ့ပြီးတော့ခဏကြာတော့သူ့ဆိုင်မှာမင်းတယောက်တည်းရက်လာပြီးတောက်တယ်ပြောတယ်ဟုတ်ပါတယ်ဒါဆိုအောင်ကြီးဘယ်ကိုသွားနိုင်လဲဆိုတာမင်းသိလားဒါတော့မပြောတတ်ပါဘူးတကြီးအားအောင်ကြီးကအပေါင်းသိများတယ်မလားဘေးရွာကိုသွားတာဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်မြို့ကိုတက်သွားလာမှမသိတာဘိုးအေးအေးနဲ့ဆိုတော့ဒီကောင်တနေရာမှာရက်တောက်ပြီးတော့ကိုင်းနေတာလည်းဖြစ်ရင်ဖြစ်မှာဗျအေးကွာဆက်တော့ရရင်ငါတို့ကိုလည်းပြောပါအောင်ကဲကဲသွားပြီရလူကြီးများဆင်းသွားတဲ့အခါမှသာကိုသက်ကိုတရားတက်ပြင်းချနိုင်ပါတော့တယ်မောင်နှိုင်းပြီးဆုံးသွားလို့ထုံညမှာမုံမရတော့ပါကိုသက်ကိုမှလူသက်ထားရမှုစိတ်ထဲမှာတွေးပြီးကြောက်နေမိပါတယ်အိမ်နဲ့ခလန်းလန်းကအိမ်သားကိုပဲမတော်ရဲလို့အိမ်ပေါ်ကနေပန်းချရပါတယ်တနေ့ကင်းလုံးအိပ်စက်ထားရမှုညဘက်ရောက်တဲ့အခါအိတ်လိုမပြောပါနှစ်ဘေးမှာတော့သမီးဤတုံနဲ့ဇနီးမခင်တို့မှာတခေါက်ခေါက်နဲ့အိပ်ပျော်နေပြီဖြစ်ပါလေ။ဟဲ့ကောင်တက်ကိုနားထဲမှာခေါ်တန်ကြားလိုက်ရပါလေ။အဲ့ဒီတန်ကိုကိုသက်ကိုကြက်မိနေပြီဖြစ်ပါလေ။အတန်မရှင်ကအောင်ကြီးရဲ့အတန်ဆစ်ဆစ်ဖြစ်ပါလေ။သူလက်ကြည့်လိုက်တဲ့အခါအောင်ကြီးမှအမောင်တွင်းကနေထွက်လာပြီးတော့သူတို့အိမ်အောင်မှာလက်ပတ်သွားလာနေပါလေ။အိမ်တကားများပိတ်ထားတော့လေအိမ်ရှိဘက်မှာတသားချောင်းကလေးများကိုခက်စိတ်စိတ်ရိုက်ထားတာမို့အိမ်ပြင်ကိုတိုင်းသားမြင်နေရပါလေ။မင်းကငါတတ်မယ်။မင်းကိုတတ်မယ်။အောင်ကြီးမအိမ်ကိုပတ်ကအပေါက်ချာနေပုံရပါလေ။အိမ်ဘက်ပတ်လည်းမှရှုံ့ပန်းများရှိလို့အောင်ကြီးလမ်းလျှောက်တဲ့တပတ်ပတ်ကိုအတိုင်းသားကြားနေရပါလေ။အိမ်ဘက်ကိုတက်လို့မရတဲ့အခါအိမ်နေရန်ကိုလက်နဲ့တပုံပုံထုနေပြန်ပါလေ။တစ်ချက်တစ်ချက်ထုချက်ကပြင်းလုံးလို့အိမ်ကြီးပင်ဒုက္ခသွားလို့ခံစားရပါလေ။ကိုသက်ကိုမှအလုံးကိုကြောက်လန့်ကဟုတ်တော့ထိုင်နေမိပါလေအဲ့ဒီအခိုက်မှာပဲကလမကြီးတယောက်ပြေးလာပြန်ပါလေစာရီစာကြီးများမှာလေပေါ်မှာဝဲပြန်နေပါလေအဲ့ဒီကလမကြီးကအောင်ကြီးအနောက်ကိုပြေးလိုက်ပါလေအောင်ကြီးမှာလက်ပတ်ပြေးတော့နေပြီနော်ရွာလန်းတိုင်းပြေးထွက်သွားခဲ့ပါတော့လေအဲ့ဒီအဖြစ်ကိုကိုသက်ကိုကအိမ်မက်လို့ထင်နေမိပါလေအဲ့ဒီလိုနဲ့ကိုပါကိုတပြန်ပြန်ရိုက်ကြည့်ပါလေကိုလက်ကိုပြန်ပြီးတော့ဆွဲစိတ်ကြည့်ပါလေအသားနာတဲ့အခါမှသာအိမ်မက်မဟုတ်မှန်းသိလိုက်ရပါတော့တယ်မိမကြီးယော့ဒီမှာကြည့်စမ်းသုံးလေးရက်ခန့်ကြာတဲ့အခါမုံတိုင်းပြီးသွားခဲ့ပါပြီကိုသက်ကိုကကလမကြီးရဲ့ရွှေနံကပ်ကလေးကိုမက်ခင်ကိုထုတ်ပေးလိုက်ရမက်ခင်မှအတော်ကိုအံ့ဩသွားပါတယ်အလိုရွှေနံကပ်လေးပါလားကိုသက်ရှင်ဘလို့ရလာခဲ့တာလဲမင်းပြောတယ်မဟုတ်လားမက်ခင်ပြောတယ်မပြောဘူးဆိုတာတည်းရှင်မဟုတ်တာတွေလုပ်ပြီးတော့ရခဲ့တာလားမဟုတ်ပါဘူးကွာငါမြုပ်တက်ပြီးတော့ငါတက်ရောက်နေမှာမင်းကိုငကပ်ဝပေးမယ်ဆိုပြီးတော့စွစုထားတာကွာအခုဆိုရင်6လလောက်ရှိပြီငါရောက်တဲ့တိုင်ကစရေးမစီမှာမဲစုထားတာအဲ့ဒီတော့မှမခင်မှာအတော်ကိုပျော်ရွှင်သွားခဲ့ပါလိရွှေနေကပ်ကလေးကိုဟောင်းလောင်းဖြစ်နေတဲ့နှပေါက်မှာတက်လိုက်ပြီဘလို့လက်ကိုတက်လှတယ်မလားကိုသက်ကိုကပြုံးလျက်လှပါတယ်ကွာငါမိမကငကလေးပန်လိုက်တော့ပို့ပြီးတော့ချက်သေးရှိသွားသလိုပဲကွာကိုသက်ကိုမှရရှိလာခဲ့တဲ့ရွှေထုတ်ကိုမြို့ကိုတက်ပြီးရောင်းချီရကျန်တဲ့လက်ကောက်များမှရွှေအစ်စ်များမဟုတ်ပါငကတရန်သာရွှေအစ်စ်မို့မရောင်းတော့ပဲမိမဖြစ်သူကိုလက်ဆောင်ပေးလိုက်ခြင်းဖြစ်ပါတယ်ထိုနေ့ညနေနရိုင်းသူငယ်ကိုရောက်တဲ့အခါအလုံးကိုကျေလွန်လှတဲ့အတန်ကြီးတစ်ခုကိုတရော်လုံးကကြားလိုက်ရပါတယ်အတန်ကတူတူတဝဝနဲ့ဖြစ်ပါလေ
မခင်ကထမင်းစားရင်နဲ့ကိုသက်နားထောင်စမ်းအဲ့ဒါပင်လယ်အော်နေတာပဲပင်လယ်ထဲမှာမတရားတာတခုခုဖြစ်ခဲ့တယ်ဆိုရင်ပင်လယ်အော်တယ်ဆိုပဲဟာကွာလှိုင်းပုံသမားကွာမင်းကလည်းမဟုတ်ဘူးရှင်အဲ့ဒါပင်လယ်အော်တယ်မှာပင်လယ်အော်တယ်အစ်စ်ပဲဒီတိုင်းဆိုရင်တော့ရွာမှာတခုခုထူးနေပြီရှင်သင်ငယ်ချင်းအောင်ကြီးလည်းပျောက်နေတာကြာပြီမလားเอกว่ะผิดไหนเนี่ยซ้ํามาซ้ํามากว่ะหมอกตาฤตุ้ยมานี่เนี่ยอำมันเซเซอ้าเพียงเลยปินเลนออดันဖြစ်ပါလေปินเลนออดันมานายเยวะขันจาออนี่လို့ยွာသားများมาထိတ်လန့်တုံးလုံးနေကြပါလေปินเลนออดันจาရင်တကူကူတော့ဖြစ်တော့မဟေးအရင်ညမှာတော့မခင်တရားအဲ့နေရင်ကနေထအောက်ကလန့်နှုတ်လာခဲ့ပါလေကိုသက်ကိုလည်းမခင်ကိုဖတ်ထားရပါလေမခင်မှာအလုံးကိုထိတ်လန့်တုံ့လို့ဆောင်နေကလမကြီးကလမကြီးမခင်မခင်ဘာဖြစ်လာလဲကလမကြီးတရားအိမ်မက်ထဲကိုရောက်လာတယ်ပြီးတော့ကျမနှရက်မှာပိုင်လာတဲ့ငကက်ကိုသူ့လက်နဲ့လာပြီးဆွဲဖြုတ်တာနားလိုက်တာရှင်နှရက်တွေတော့ပြတ်ပြီးမှတ်တယ်ကိုတက်ကောမှာအတော်ကိုထိတ်လန့်သွားပါလိမ့်ဘာမှမဖြစ်ပါဘူးကွာမင်းအိမ်မက်ဆိုးတွေမှတ်နေတာပါကွာကဲကဲပြဲ့နော်မဟုတ်ဘူးကိုသက်ကျွန်မအဲ့ဒီကလမကြီးကိုတွေ့နေတာ3-4ရက်ရှိနေပြီကိုသက်ကဘာမှမပြောဘဲနဲ့နေတာတခုခုတော့တခုခုပဲကိုသက်ရဲ့ကျွန်မကြောက်တယ်အဲ့ဒီလိုနဲ့မကြခင်မှာပင်မိတို့များကင်ဆောင်ထားကြတဲ့ရာသားတွေကကိုသက်ကိုလိုအိမ်ကိုဝိုင်းလိုက်ကြပါလေဘော်လူကြီးကကိုသက်ကိုရဲ့အိမ်ရှိမှရက်ကဟေးကောတက်ကိုတကားဖွင့်စမ်းကွာကိုယ်တက်ကောမှာအလုံးကိုထိတ်လန့်နေပါလေ။ဘာကိစ္စရှိလို့လဲဗျာ။အောင်ကြီးကိုတတ်တဲ့အမှုနဲ့မင်းကိုငါတို့လာဖမ်းတာ။မင်းအေးစစ်စစ်အဖမ်းခံပါ။မဟုတ်ရင်မင်းတို့အိမ်ကိုမင်းနဲ့ဝိုက်ရှို့မယ်။အဲဒီကမခင်မှာမျက်လုံးအဖြူသားနဲ့ကိုသက်ကိုသက်သူတို့ပြောတာဘာတွေလဲ။သူတို့ပြောတာဘာအထိပဲလဲ။အဲဒီကမှာတော့ကိုသက်ကိုလည်းရှောင်လဲလို့မရတော့လို့ကောင်းကိုညှိလိုက်ကသူတို့ပြောတာဟုတ်ပါလေကွာကိုတက်ကောကရောင်လူကြီးများကိုတကောက်ဖွင့်ပေးလိုက်ပြီးတဲ့နောက်ဖြစ်ချောင်းကုံစင်ကိုဝန်ခံလိုက်ပါတော့လေစနေဖြစ်သူမခင်မှာတော့နောက်ထောင်နေရင်းနဲ့အယူမိပိုင်းဖြစ်နေရှာပါလေကိုတက်ရှင့်ကိုကျွန်မဘာပြောခဲ့လဲကျွန်မဆင်းရဲတာကိုခံနိုင်ပါတယ်တော့ရှင့်ကိုမဟုတ်တာတွေမလုပ်ပါနဲ့လို့မဟုတ်တဲ့နီလန်းနေနဲ့ငွေမရှာပါနဲ့လို့ပြောခဲ့တယ်မဟုတ်လားအရင်ကမှတော့ရောလူကြီးကကိုသက်ကိုကိုကျိုးနေတော့ကဖမ်းဆီးစေလိုက်ပါလေဖြစ်ပုံကတော့ဒီလိုဟေးပင်လယ်အော်တန်တွေကြားလို့တခုခုထူပြီဆိုပြီးတော့ရွာတွေကနှက်ကြော်ကိုနှက်မင်းကြည့်တာပဲနှက်ခွန်းရှိမှတောင်းပန်တဲ့အခါကျတော့နှက်ကြော်ကိုအောင်ကြီးကဝင်ပူးတယ်တက်ကိုသူ့ကိုတက်တဲ့အကြောင်းတွေကိုအကုန်ပြောသွားတယ်အဲ့ဒါကြောင့်ငါတို့ညာတို့ချင်းဖမ်းဖို့စီစဉ်ခဲ့တာပဲကွာအရင်ကမှတော့ကိုသက်ကိုမှအောင်ကြီးနဲ့ကလမကြီးကိုမျက်နှာထားခဲ့တဲ့နေရာကိုဖြတ်လိုက်ပါလေ။အောင်ကြီးတို့ရဲ့အလောင်းများမှာပုတ်ပါလို့နေပါပြီ။အတူချုပ်ပြောရမယ်ဆိုရင်တော့ကိုသက်ကောမှလူသက်မှုနဲ့ထောင်ကြပါလေ။မိမိကိုယ်ကိုခုခံကာကွယ်မှုဖြစ်တော့လေလူတွေအလောင်းများကိုဖုံးကွယ်ထားမှုနဲ့အမှုကြီးကထောင်ချောင်းနေကြခဲ့ပါတော့လေ။တာယာဝရီမြို့မှာရှိတဲ့လက်ဖက်ဆိုင်တစ်ဆိုင်မှာလူနှုတ်ထိုင်ကစကားပြောနေကြပါလေ။တအူးကတော့အလုံးကိုနှောင်းပါတဲ့အဝတ်စားများကိုဝတ်ဆင်ထားပြီးကျန်တဲ့အူးကတော့မျက်မှန်တက်ထားပါလေအဖြစ်ကတော့အဲ့ဒါပါပဲကြောင်းစရာရဲ့အခုခင်ဗျားထောင်ကလွတ်လာခဲ့ပြီဗောကိုသက်ကိုကြုံလည်းထင်ပါလေခင်ဗျားလက်ဖက်ဆိုင်နဲ့ဝန်လာကလေးကထောင်ကလွတ်လာတဲ့သူနဲ့တွေ့နေပါလေလို့ဒါနဲ့ခင်ဗျားအခုလွတ်ပြီဆိုတော့ဘာဆက်လုပ်မလဲကြုံရောပြန်မယ်ကြောင်းစရာရောမမခင်တဲ့သမီးလေးရှိချင်ရှိနေအောင်မှာနေပါဦးခင်ဗျားမိမမက်ခင်စီကနေစာအဆက်အသွယ်တို့ထောင်ဝင်သားတို့မရဘူးလားဗျာကိုသက်ကိုခေါင်းကိုဖြင်းချင်းစွာခါပြပါလေပြီးမှတက်ပြင်းရှိတစ်ချက်ချလိုက်ပြီတကယ်လို့ရောပြန်ပြီးတော့မက်ခင်နဲ့ပြန်တွေ့ခဲ့ရင်ကျုပ်အရင်ကလိုပဲရိုးရိုးသားသားအလုပ်လုပ်စားတော့မယ်လို့ဆုံးဖြတ်လိုက်ပါပြီကျုပ်မကောင်းတဲ့အလုပ်တွေကိုဖေးတော့မှမလုပ်တော့ဘူးအရင်လည်းမတော့တော့ဘူးဗျာကောင်းပါလေဗျာဘာပဲပြောပြောခင်ဗျအမြင်မှန်ရသွားတာဝမ်းသာပါလေ
တချင်းလေးတစ်ခုရှိတယ်ဗျာရုပ်ရှင်သောဘဝရဲ့ပျော်ရွှင်မှုဆိုတာတကယ်တော့ဗျာဘဝကယူယူရှင်းရှင်းလေးနေရင်ပျော်ဖို့ကောင်းပါလေဗျာနေရဖို့တော့လိုတာပေါ့ဗျာနေရရင်ကျင်းနေဆရာကြီးပါပဲဒိုစင်ကားတစ်စီးမှာလက်ပြေဆိုင်ရှိမှလာရပါလေဟောဟိုကားကခင်ဗျားဆီးရမယ်ကားပဲဗျာအရိကကိုသက်ကိုကမှတ်တက်ရက်လိုက်ပြီလက်ဖေးဖို့ချိုးရှင်းပေးပါမယ်ကျောင်းစီအောင်ရပါလေဗျာချိုးရှင်းလိုက်ပါမယ်ခင်ဗျားရွာပြန်တဲ့အခါကံကောင်းပါသေးလို့ပဲကြိုဆူတောင်းပေးလိုက်ပါလေဗျာအဲ့ဒီနောက်မှာတော့ကိုသက်ကိုတရားလိုင်းကားကြီးတစည်းပေါ်ကိုဖြည့်တက်သွားပါတယ်မကြခင်မှာလိုင်းကားကြီးကအရှိန်ပြင်းစွာနဲ့မောင်းနှင်ထွက်ခွာသွားခဲ့ပါတော့တယ်ကျောင်းစီအမအဲ့ဒီလိုင်းကားကြီးကိုမျက်စိတစ်စုံကြည့်ရင်းနဲ့ခင်ဗျာအဆင်ပြေပါစေကိုသက်ကိုခင်ဗျာကံကောင်းပါစေဗျာလိုင်းကားကြီးမှာတော့တဖြည်းဖြည်းဝေးသရဝေးသွားကအမင်းအာယုံတွင်းကနေပျောက်ခွဲသွားခဲ့ပါတော့တယ်ခင်ဗျာဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာစာရေးဆရာအက္ခဇော်ရဲ့စိတ်ဝင်စားဖို့ရဖြစ်ရမယ့်ဇလန်းကောင်းတစ်ပုဒ်ကတော့ဒီနေရာမှာပဲပြီးဆုံးလို့တောခဲ့ပါပြီခင်ဗျာအဆုံးထိလိုက်ပါနောက်ဆင်ပြေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာစာရေးဆရာအက္ခဇော်ကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ